sorry ba alo ba assalamu alaikum ba sa ni pyan pyaw ma chano set chuin yin twar le bya set chuin yin twar le ba phit le lo ma ti hobi aun tin si pyan twar ma ni ma aun tin kaung si pyan twar ma sorry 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 set chuin yin twar le ba phit wa le ma ti chano di ma chano khu myu da ba ba phit blo phit wa le ma ti do yin le pyaw twar le ma aun tin ka ใช่เนาะน้ำไม่เปลี่ยนน้ำตะแช่เลยตีขึ้นมาจนเปลี่ยนน้ำเอาลงมาเจื้อตึกมาแล้วคราวนี้จนเสร็จช่วยยืนตัวแล้วคุณน่ะคุณอยู่ด่าเนี่ยบลูเผ็ดออกมาไม่ตีคุณอยู่ด่าอะกูจนฟอนเนี่ยเปลี่ยนน่ะตะแช่เลยตะแช่เลยนี่มาลามั้ยอ่ะลาบิโคดอนี่มา Facebook ပေါ်မှာကျွန်တော်ရဲ့ကျွန်တော်နဲ့ကိုကျော်စွာနဲ့ကျွန်တော်တို့ရဲ့ဖွဲ့စည်းခဲ့တဲ့ ကိုအောင်တင်ခမည်းနဲ့ကြော်စွာကိုကျွန်တော်မဟုတ်တာဘီအမ်အေနဲ့ပတ်သက်ပြီးတော့မဟုတ်တာတခုမှမပြောထားဘူးခမည်းကိုကျွန်တော်ဆွဆွဲထားတာကဘာလဲဆိုတော့အောင်တင်ကိုဆွဆွဲထားတာကခမည်းဒီထေးလွင်ဦးကိုတပတ်တပ်တိုက်ခိုင်းနေပြီးမနာလိုဝန်တိုမှုဖြစ်နေတဲ့သူကြော်စွာကိုဆွဆွဲထားတာကဘာလဲကြော်စွာဒီမာဖီးယားဖြစ်တဲ့သူ့အဖေဒီမာဖီးယားဖြစ်တဲ့ဆိုတဲ့ဟာကိုကျွန်တော်ဆွဆွဲထားတာဘ
mesti ye ni cinti rohingya bau miasa, tiri, tangjo, seni nanti jaro jaro rumah pujuah di yah tarai seni ni ya bau, tabaroh. Peliri bau miasa, pe, lu bau miasa, tapi, piring muslim, rohingya muslim, kama miru, pati, sari, bama muslim bau song bau kue. Alangku ni miasa ne, lu miasa tapi ni dari ko, kamyaru biar mega, ma piao gulu piora. Hobi, tashem eh ni mah kamyau. Kamiaga BMA kaisa di New York City mana lewat piora? Airi hagulah kamiaga zakau kabi piora. Aun dia sura kau ngah zakau blogi kabi piora soin. Jono kamiaru piora buat mana? Hei aun eh tengah jenu minum ngaru lulu kaji ulara tu tu be. Mele minum me penaya thoda be. Ngale ngaru me penaya thoda be. Tu tu be. Lu jono piora soin. Aun dia bah piora ti lah. Hei aun dia bah piora mana ti lah? Bah piora mo bah piora mana ti lah? Blog zakau kabi lo piora. Lu kan lah sura jono piora piora ni lah. Aun dia bah piora mana ti lah? Hei aun ngaru me penaya thoda mau bu. Airi ni ngaru me ngau bayi kue biro mugi lai ti lah. งาอะไรจะเอามือลงเมนูลงเพนเนียทำไมอยู่จ้างงามาทว่าลาบุอะไรงาลูกเมียงาเอาใบเขยไปมุกเลยจ้างงาเมนเทตตาเลยสูบีเราอะไรจะเอากระบี่เปลี่ยวมาเอาเดียวเขาบีอะไรเขมียาวคุณอาเปลี่ยวเลย BMA ก็เนี่ยบีดอบาพี่โลดีจีโนไซส์สุดจะกลัวมาเปลี่ยวอะไรแต่เช่นนอกจากก็เขมียาวคุณเองวันขันได้เนี่ยซีดีเดียมานัทเอาเนี่ยชอบคุณเนี่ยก็เขมียาว BMA สิวดิ้งยิ่งละกันเราได้เช่นมาเอเนอร์ดีเย่โยปังสุยาเย่เนาะ Nyopang suaya ye, wunji de bapa le surau. Dota senwe apa dia? Nyopang suaya, wunji de bapa le surau. Oh, kami aga wunkan tarik. Tache, naut tache kami aja ni cheni. Eri taipun pini suai, mabau. Oh, eri suai oh kami aga cheni macu debu tache. Naut tache apa le surau? Kami aga kunaiga energy suaya dasu surau. Kami aga tati piani dabe. Bajau le surau. Menit ni aga dong sensu ciga ICG matua biru di rau. Apa le? Jino saya ko kagwe bu tuare cinga ICG matua gema dong sensu cina atu. Dota senwenga yati kere. Dota senwenga yati kere tu aja mulu. Kamiadi NLD ye dashuwe. Kamiau jono susuera. Aro kamiadi titce telungu menalugu telungu kamiatai kaide. Howde no? Biwara kajaro kamiadi NLD ye lu surau kamiau piora titce. Nau titce kabala suing. Kamiaye Lau song jaga bawa la. Kamiya hukun asalnya belau malu dia. Jono mumi kengal lau dia. Ara kamiya piwa ma. Jono piu piwa ma. Hei anwaru pi. Meneng ane ateka lebebe heka. Ho ma masalah ni wenonga di lo pida. Mereka belum matola le. Ngah tolan gede. Eri zaga kamiya jono piwa piolu ya ma. Jono piolu mia. Baca la sur. Masalah ni wenonga jono mumi di lo. Aro kamiya jono piolu mia. Aro kamiya jono susuera le piga. Pi xin xin lebe. Kamiya ro BMA apa ka. Baca lo yeni cheni jinosai surau. Kamiya ro baca lo ma piola le. BAMA California ka lau de genocide. Ko, ni lagan. Di genocide surau pemabio. Dasek kata. Eri ni lagan jia. Dine
ပြောလိုက်တဲ့အဲ့ဒီမှာပြောလိုက်တဲ့အချိန်မှာခမားလိုပဲ genocide ဆိုတာကို amnesty international နဲ့ AI မပြောဘူး 45 rights ကမပြောခဲ့ဘူးဒါပေမဲ့သူတို့ကဘာပြောလဲတတ်တက်လုံးခမားလိုပါဇက်ပိတ်ပြီးတော့ BMA လိုတတ်တက်လုံးပါဇက်ပိတ်ပြီးတော့မနေဘူး 45 rights ကစုံစမ်းတယ်လေးလာတယ်လေးလာတဲ့အခါမှာ 45 rights က find out ဖြစ်တယ် this is genocide this going on genocide ဒါဒီ genocide ဖြစ်နေတယ်ဆိုတာကို 45 rights ကပြောလာပြီဟုတ်ပြီ amnesty international ကလည်းပြောလာပြီဒါဒီ genocide ဒါပေမဲ့ခမားကဘာပြောလဲဒေါန်ဆန်းစုကြည်ကတဲ့ပြုပြင်ပြောင်းလဲရေးကိုတွားနေတယ်ယုံကြည်တယ်ဆိုပြီးတော့ခမားကမပြောပါဘူးတဲ့ဒါပေမဲ့ခမားမပြောတာဘယ်နေ့ထိလဲယနေ့2020အထိခမားမပြောဘူးခမားတို့ BMA ကမပြောဘူးနောက်တစ်ချက်ခမား BMA မှာဟိုရိုဟင်ဂျာရှိတယ်ဒီရိုဟင်ဂျာရှိတယ်လို့ခမားရှောက်ပြောတယ်ရှီကောင်လည်းရှိမယ်အခုအဖွဲ့အစည်းတစ်ခုဖွဲ့တယ်ဆိုတာ9ယောက်9ယောက်9ယောက်နဲ့ဖွဲ့လို့ရတယ်ဆိုတော့ခမားကအဲ့ဒီတည်းမှာအခုမှလည်းရိုဟင်ဂျာတွေဆွဲထည့်လိုက်တယ်ဖြစ်ချင်းလည်းဖြစ်မယ်ကျွန်တော်တိတာခမားတို့ BMA မှာ3ယောက်ပဲရှိတယ်ကြော်စွာကြော်ဝင်းအောင်တဲ့3ယောက်ပဲရှိတယ်ဆိုတော့ data ဒါကထောက်ခံတဲ့သူတွေဟိုတာတွေဒီတာတွေပါကောင်းပါမဒါတာရအပြည့်မရှိဘူးအဲ့တော့ခမားကစကားကိုကတ်ပြီးတော့ထပ်ပြောသွားတာဗာလဲညီလာခံလောက်တော့ကခမားတို့ကအခန်းငါပြီးတော့အခန်းငါပြီးလောက်တာမဟုတ်ဘူးကောင်းနေ basement မှာလောက်တာ basement ကမြင်ကြီးထက်မဟုတ်မြင်ကြီးထက်ရဟိုအောင်မထက်ကိုလောက်တာနော်ခမားကတ်ပြောလို့ကျွန်တော်ကတ်ပြောတာပြီးရင်ကျွန်တော်မိသားစုကခမားပါပါလဲနစ်လယ်မှာလာပြီးတော့ဟိုဗါလဲဒံပေါက်လက်ပို့တယ်တကယ်တော့အဲ့ဒီအဖွဲစီရဲ့အစအစုံအဲ့ဒီညီလာခံဖြစ်မြောက်ဖို့အတွက်အများကြီးပါဝင်ခဲ့တယ်ဒါကလည်းခမားအတိမမပြူတာလားဒါမှမဟုတ်လည်းခမားစကားတည်းထည့်ပြီးမပြောတာလားဒါမှမဟုတ်ခမားစကားကတ်ပြီးတော့အနံ့ယူပြီးပြောတာလားကျွန်တော်မသိဘူးအခုကြော်သွားလဲလာမယ်ခမားလည်းမပြီးသေးဘူးအောင်တယ်လည်းမပြီးသေးအောင်တယ်ကိစ္စတွေကတစ်ခုပြီးတစ်ခုလာမယ်စကားဆက်ဆက်ပြီးသွားမယ်ခမားကကျွန်တော်ထက်ကိုစာပို့တတ်တာပဲရှိမယ်ကိုအောင်နဲ့အဲ့တော့ခမားကစာတက်တဲ့စကားတက်တဲ့အတိုင်းဆိုပြီးတော့ခမားပြည်သူတွေကိုမလိမ္မာနဲ့ပြည်သူတွေကိုမလိမ္မာနဲ့အန်နဝါလိုလူငယ်ဗမာမွတ်စလင်တွေမှာလူငယ်တွေမှာမောင်အန်နဝါရှိနေတဲ့မောင်အန်နဝါအများအားတမတ်မမတ်မမတ်ရက်တီပြီးတော့အမှန်တရားအတွက်ကိုပဲပြောသွားမယ်အဲ့တော့ခမားကိုဆွဆွဲတာခမားဒီ energy တရှို့ဗမာမွတ်စလင်တွေမှာခမား energy ရဲ့တရှို့ခမားကိုဆွဆွဲတာအဲ့တော့ကြော်စွာကြော်စွာကမာဖီးယားမဟုတ်ရောက်ထိုင်းနိုင်ငံမှာလွန်ခဲ့တဲ့15နှစ်ပတ်ဝန်းကျင်လောက်ကအကြိုက်တဲ့သူကိုမေးလိုက်ဟမ်ဇာလီကြော်စွာနာမည်ဟမ်ဇာဟမ်ဇာတို့ရှမ်တို့တူဖေးနာမည်ခမရခါတဲ့အမုန်းတင်ပြီးတူဖေးပါလို့ရခွန်ရှိ6တပ်မှာဟမ်ခွန်ရှိ6စစ်တပ်မွတ်စလင်စစ်တပ်ကိုဘယ်သူကတီထောင်ခဲ့တာလဲအဲ့ဒါကောင်းတော့လောက်ရက်လားခွန်ရှိ6စစ်တပ်ကိုတီထောင်ခဲ့တဲ့ဘာတစ်ခုလောက်ခဲ့လဲလူတွေတီခဲ့တဲ့အဲ့ဒီတီွားတဲ့သူတွေမုဆလမားတွေကြံခဲ့တဲ့မိဘမဲ့ဖြစ်ကြံခဲ့တဲ့ဘယ်သူတာဝန်ယူလဲဟမ်ကျော်စွာဖေးဟိုမှာအီရန်နဲ့ဆက်သွယ်ပြီးတော့အီရန်ကနေပြီးတော့ဘတ်ဂျက်တွေလာပြီးတော့နေရုံးကန်ထဲမှာအီရန်အလန်နေနဲ့ရှီယာအလန်နေနဲ့ဟာလာအဲ့ဒါကိုသူ့လူများကရှီယာဆိုပြီးတော့နေမောင်းထုတ်တာပြဿနာကရှီယာအပိဘာအပိညာအပိဆိုပြီးအဲ့ဒီပြဿနာတွေရှိတယ်နောက်တစ်ချက်ဒီအဖွဲ့အစည်းကဒီခွန်ရှိချောက်တပ်ဖွဲ့ကဖျက်သိမ်းတာလားထွက်ပြေးတာလားဘာလုပ်တာလားအစအဆုံးမရှိဘဲနဲ့မသိဘဲနဲ့ဘာမှတစ်ခုမှမလုပ်ပြီးတော့အဲခမရတို့ဒီဗလဲခွန်ရှိ6စစ်တပ်ကိုကျွန်တော်တို့မော်လမြိုင်ရွှေတောင်ရမှာနေတဲ့ဗလဲကိုဆန်းနုဆိုတဲ့လူအခုချိန်ဒီမဲဆောက်မှာရှိတဲ့ကိုဆန်းနုအသက်ကြီးသွားပြီတွတ်သားတွေကိုဆန်းနုသားတွေလည်းထိုင်းနိုင်ငံသားဖြစ်သွားပြီမဲဆောက်မှာဟာထိုင်းနိုင်ငံသားအဖြူကန်ပြီးပေါ့ကဲထားပါတော့အဲ့ဒီခွန်ရှိ6တပ်ကိုဒီတိုင်းထားရတဲ့အချိန်မှာကိုဆန်းနုကနေပြီးတော့သူ့အိတ်ထဲမှာရှိတဲ့ပတ်စံတွေကျွင်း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 နောက်ဆုံးသူ့ဘာဘဝပြတ်သွားတယ်ကိုဆန်းနုကကဲထားထပ်ပြီးတော့ပြောအောင်မယ်ကိုကျော်စွာရဲ့အဖေကတတ်ခိုင်းတာဟိုမှာဗလဲဟိုမုတ်တမကမော်လမြိုင်မုတ်တမကမူလီဆက်တွေဟာလာနိုင်ငံအတွက်ဘာအတွက်ညာအတွက်ဆိုပြီးတော့နေဟိုတိုက်ပွဲဝင်မယ်ဆိုပြီးတော့မဲဆောက်ကိုလာပြီးတော်တဲ့ခိုတဲ့အချိန်မှာအဲ့ဒီမိုလီဆက်တွေကိုဗမာတရှိုးဆိုပြီးတော့ကြော်စွာအဖေကတတ်ခိုင်းတာဘ누구တတ်ခိုင်းလဲကိုဆန်းနုကိုတတ်ခိုင်းတယ်နော်ကိုဆန်းနုကဘာလုပ်လဲဆိုတော့မဲဆောက်မှာယူသွားပြီးအဲ့ဒီမိုလီဆက်တွေကိုဘာပြောလဲဆိုတော့အဲ့ဒီမိုလီဆက်တောင်းနေအောင်ဘာပြောလဲဆိုတော့မင်းတို့ကငါ့ကိုတတ်ခိုင်းတယ်ဒါပေမဲ့ငါမတတ်ဘူးတစ်တစ်ချက်မင်းတို့တွေဒီအာလင်တွေဖြစ်တဲ့မိုလီဆက်တွေဖြစ်တဲ့အဲမင်းတို့ဗမာတရှိုးဟုတ်မဟုတ်ဆိုတာကမင်းတို့နဲ့မင်းတို့အလားပဲတိမယ်ဒါပေမဲ့ငါဆရာကတော့ငါ့ကိုတတ်ခိုင်းတယ်ငါမတတ်ဘူးမင်းတို့နောက်ဘယ်တော့မှမဆောက်မလာနဲ့တခါတည်းသွားလိုက်တော့မင်းတို့မဆောက်ကိုနောက်မလာနဲ့တခါတည်းသွားလိုက်တော့ဆိုပြီးတော့နေအဲ့ဒါကဘယ်ရလဲမုတ်တမကမူလီဆက်ကိုဘ누구ကတတ်ခိုင်းတာလဲကြော်စွာဖေးကတတ်ခိုင်းတာဘ누구ကတတ်ခိုင်းတာလဲကြော်ဟိုကိုဆန်းနုကိုတတ်ခိုင်းတာကိုဆန်းနုကဘယ်ရလဲမော်လမြိုင်ရွှေတော်ရက်ကမော်လမြိုင်ရွှေတော်ရက်ကမောင်အောင်ကဘယ်ရလဲမောင်အောင်ကမော်လမြိုင်သားလည်းပြောလို့ရတယ်ကြိုက်မျိုးသားလည်းပြောလို့ရတယ်မောင်အောင်ရဲ့တမိုင်းမှုလည်းအများကြီးပြောပြီးပြီမော်လမြိုင်သူနဲ့ကြိုက်မျိုးသားနဲ့ပေါင်းလိုက်တယ်အောင်အောင်ထွက်လာတယ်ဘာလဲမော်လမြိုင်သူနဲ့ကြိုက်မျိုးသားနဲ့ပေါင်းလိုက်တယ်အန်တော်ကထွက်လာတယ်အဲ့တော့ခမားကိုလည်းထပ်ပြောပြလိုက်အောင်မယ်ခမားတို့ကိုမဲဆောက်ဆိုတဲ့တဝက်လောက်ကမဲဆောက်မှာရှိတဲ့လူတဝက်လောက်ကမော်လမြိုင်သားတွေအုပ်စုထားတာဗာလဲမော်လမြိုင်သားတွေအုပ်စုထားတာအဲ့တော့ခမား BME ဟိုရယ်ရွယ်ချက်ဒီရာရွယ်ချက်တွေရှောက်မပြောပါနဲ့ကိုအောင်နေရဲ့ဘသူကဟဲ့ငါတို့အဖွဲ့စီကမရင်ချင်းမဲ့အဖွဲ့စီဘယ်မှာသွားပြီး register လုပ်လို့ရမလဲခမားအဖွဲ့စီရဲ့လာပြီးတော့ဟိုရွယ်ချက်တွေဘာတွေလာပြီးတော့နေဆိုင်ရွက်ထဲကအတိုင်းခမားလာလာပြီးတော့ရှောက်ပြီးတော့မဖတ်ပြနဲ့ခမားဆိုင်ရွက်ကြည့်ပြီးပြောတာကျွန်တော်ခမားအလွတ်ပြောတာကျွန်တော်ဘာကိုကြည့်ပြောလဲခမားရဲ့ live ကိုပဲကြည့်ပြီးပြောမှာကျွန်တော်ခမားရဲ့
live ကိုပဲကျွန်တော်ကြည့်ပြီးပြောမှာကျွန်တော်မှလက်တန်းပြောရင်စကားတွေကအများကြီးပဲလက်တန်းပြောတာလက်တန်းပြောတာလက်တန်းပြောတာဗမာတန်ရုံရှိမှဆန္ဒပြတဲ့အချင်းတော့လည်းလက်တန်းပဲပြောတာလူများတွေကြည့်ပြီးကြောက်တယ်ဒီကောင်လက်တန်းပြောတာဗမာအစိုးရကိုကျွန်တော်ပြောတာတသက်လုံးထိုင်ပြောလိုက်ဗမာအစိုးရကိုတသက်လုံးပြောလို့စကားမကုန်ဘူးအနွားမှာအဲ့လိုပဲခမားတို့မှလည်းခမားတို့အကြောင်းကိုတသက်လုံးပြောလို့ရတယ်မောင်အနွားနော်ကြော်စွာကိုလည်းခမားဖရစ်စတာမလုံးနဲ့တရားမဲလားမလုံးနဲ့ဘာလဲကြော်စွာကိုဖရစ်စတာမလုံးနဲ့သူ့အဖေကိုလည်းခမားဖရစ်စတာမလုံးနဲ့လူတိုင်းမှာကောင်းတာဆိုးတာရှိတယ်ကျွန်တော်လည်းလက်ခံတယ်ခမားလည်းလက်ခံတယ်ခမားစကားတော်စားမလုံးနဲ့ကျွန်တော်ကမဟုတ်တာတွေမကောင်းတာတွေကိုပြောနေတာအခုကျွန်တော်ကဘာလဲမဟုတ်တာတွေကိုပြောနေခမားရင်းနေချင်းနေမှုဝန်မခံသေးဘူးဟုတ်ပြီလားကောင်းပြီအဲ့တော့ခမားတို့ BM ကယနေ့ချင်းဒီဂျင်တို့ site ကိုလက်ခံပြီလားခမားကိုကျွန်တော်ပြောတာခမားလည်းမပြောသေးဘူးဘက်မှာလည်းဂျင်တို့ site ကိုလက်ခံတာမပြောသေးဘူးဟုတ်ပြီထပ်ပြီးတော့ခမားတို့ကဘာလဲဆိုတော့ခမားက NLD လူဆိုတာကိုကျွန်တော်ထောက်ပြမယ်မနေ့ကဗီဒီယိုထဲမှာလည်းခမားပြောတဲ့တော့မှာပါတယ်ဘာလဲခမားပြောတာနာမည်တော့မပြောဘူးခမားဒဲပြောပါခမားပြောတော့ဒဲပြောမယ်ဒဲပြောမယ်ဆိုပြီးခမားဗီဒီယိုထဲမှာတော့ခမားဟိုဘာလဲထေးလွန်းကိုဆောင်းပြီးတော့ပြောပါတယ်ဟိုမြန်မာမွတ်စလင်လူငယ်များအဖွဲ့ဆိုပြီးတော့အစိုးရကိုစာပေးတယ်ဒီမှာဒါအစိုးရရစာမဟုတ်ဒါဟိုရာစာဒါဟိုရာစာအခုခမားကိုကျွန်တော်အစိုးရကိုပြောရဲဆိုတဲ့အကြောင်းပြောမယ်အစိုးရကိုပြောရဲဆိုတဲ့စာကိုကျွန်တော်ပြောမယ်ခမားတို့ကခမားတို့အဲ့ဒီစာကိုတီထွင်တယ်ဘယ်သူတီထွင်လဲမသိဘူးတေးကြတာအခုတရားခံမိတာခမားစီမှာမိတာအောင်တယ်ခမားဝန်ခံလိုက်ပါတို့အဘကြီးညာဆိုတဲ့စာကခမားစီမှာမိတာဒါဒီခမားတရားခံဟုတ်လွန်ခဲ့တဲ့နေ့ကအန်ဒရူးဆိုတခါပြောတယ်ထေးလွင်ကဟမ်ကောင်းပြီအဲ့ဒီစာရဲ့ date အရ2008ခုနှစ်2008ခုနှစ်ကထေးလွင်ဦးကအမေရိကကိုရောက်ပြီ2008ခုနှစ်မှာထေးလွင်အမေရိကရောက်တယ်နော်ဟုတ်ပြီဗမာမွတ်စလင်လူငယ်အဖွဲ့အစည်းဆိုတဲ့အဲ့ဒီဒဇိန်နဲ့အဲ့ဒီပုံစံနဲ့နယူးယောက်မှာနယူးယောက်စတိတ်မှာအမေရိကမှာတို့မဟုတ်ရဂျစ်စတာရှိသလားမရှိဘူးအဲ့ဒီအဖွဲ့အစည်းကျွန်တော်မေးပြီးပြီအဲ့ဒီအဖွဲ့အစည်းမရှိဘူးထားပါတော့အဲ့ဒီဟာကအစိုးရကို negotiate အပေးယူလုပ်မဲ့စာပုံစံမျိုးကိုခမားတို့ကကျွန်တော်တို့ကကျွန်တော်လူငယ်တောင်းနေတယ်ကျွန်တော်လက်မခံနိုင်ဘူးအဲ့ဒီစာကရီးစားစာလောက်တော့ရုံမထွက်ဘူးရီးစားစာတော့မှစော်လေးတွေပြေးလိုက်ရင်စော်လေးတွေကဟာနော်စော်လေးတွေကဘာဖြစ်လဲတလားရီးစားစာပြေးရင်ကျွေဝါမယ်ဒါပေမဲ့အဲ့ဒီစာကရီးစားစာလောက်တော့အရာမရောက်ဘူးဒီမှာခင်ဗျားကျွန်တော်မဖောက်သေးဘူးဒါဒီစာကဖောက်လိုက်မယ်ပြီဒါအစိုးရရစာမဟုတ်တော့ဒီမှာအခုပဲခင်ဗျားတို့ရှိမှကျွန်တော်ဖောက်လိုက်စာဆိုတဲ့သဘောတဘာဝကိုအောက်တဲ့ခင်ဗျားဟိုစင်ကာပူလောက်မလေးရှားလောက်ထိုင်းနိုင်ငံလောက်အဲ့ဒီမှာနေတဲ့ကလေးတွေလောက်ပဲခင်ဗျားလိန်လို့ရမယ်မောင်အနှောင်းလိန်လို့မရဘူးဒီမှာကြည့်အဖွဲ့အစည်းဆိုတာ register ရှိရတယ်အခုအမေရိကမှာ freedom for burma မောင်အနှောင်းအဖွဲ့အစည်းမှာ register ရှိတယ် 501c3 ရှိတယ်အခုမောင်ထေးလင်းဖွဲ့လောက်ထားတဲ့ CRM register ရှိတယ်ဆိုတော့ register ရှိတဲ့စာတော်ထုတ်ပြန်တဲ့နေရာမှာဒီမှာကျွန်တော်ပြမယ်စာရဆောင်ကစာရဲ့အမှတ်ပါတယ်နော်ဒီမှာကြည့်ဒါကဟိုကလာတဲ့စာဒါအစိုးရစာလာတဲ့စာတော့မဟုတ်ဘူးအစိုးရလာတဲ့စာတော့မဟုတ်ဒီမှာကြည့်ဒါကအစိုးရလိုဘဟိုဓာတ်တွေပါတယ်ဒီမှာစာနံပါတ်တွေပါတယ်တလားဟလာစာမျက်နှာဘလောက်စာအမှတ်စင်ဘလောက်အခုဗမာပြည်မှာနေတဲ့သူတွေဆိုသိမယ်ကွာအမှအစိုးရကစာထုတ်တယ် statement တစ်ခုထုတ်တယ်ကွာထုတ်ပြန်ကြညာချက်စာအမှတ်ဘလောက်အမှကာကြီးမြင်းဆောင်ဘလောက်ပေါ့ဟုတ်တယ်နော်ဟုတ်တယ်နော်အဲ့ဒီတော့ခမားတို့ကဘာလုပ်လဲဆိုတော့ထေးလွင်ကိုထိုးချဖို့အတွက်ကိုခမားတို့ကအဲ့ဒီစာကိုဖော်တယ်အဲ့တော့ဟိုနေ့ကအန်ဒရူးဆိုပြောတဲ့အဲ့ဒီစာကအခုခမားစီကရပြီခမားတရခံပဲခမားကဒါတမင်တကာကိုထေးလွင်ကိုကြောက်တွန်းတာခမားဒီတရခံဆိုတာကိုအဖြစ်ပေါ်သွားပြီအဖြစ်ပေါ်သွားပြီအဲ့တော့အဲ့ဒီအဖွဲ့အစည်းနဲ့ပတ်သက်ပြီးတော့ကျွန်တော် find out လုပ်ပြီထေးလွင်ဦးက2008ခုနှစ်ကိုအမေရိကရောက်ပြီသူဗမာအစိုးရနဲ့ negotiate လုပ်တဲ့ဗမာအစိုးရကိုအဘကြီးများဆိုတဲ့အစားပို့တယ်ဆိုတဲ့ဟာကအဲ့ဒီအဖွဲ့အစည်းကအစိုးရကလည်းဒီတိုင်းလက်ခံမလားနိုင်ငံတနိုင်ငံကိုအုပ်ချုပ်နေတဲ့အစိုးရကပေါက်ပန်း40ပြေးတဲ့အစားကို तू ကလက်ခံမလားဟမ် तू ကလက်ခံမလားကျွန်တော်မသိလို့မိတာပေါက်ပန်း40ပြေးတဲ့အစားဒီအဖွဲ့အစည်းကဗမာမပုံတင်တာလေအဓိကကြတယ်ဒီအဖွဲ့အစည်းရဲ့အဓိက director ကဘသူလဲအခုအဖွဲ့အစည်းတစ်ခုဖွဲ့မယ်ဆိုဘသူကဥက္ကဋ္ဌဘသူကတွင်ရင်မဘသူကဗန္နာရင်မဆိုတာအကောင့် register လုပ်ရတယ်အဲ့ဒီ register လုပ်တဲ့အဲ့ဒီအဖွဲ့အစည်းကဘယ်မှမှမသိဘာမှမသိဟာလာဟိုရီးစားစာလောက်တော့မပြောင်းတော့မတက်ရတဲ့စာတော်ဆောင်က
ထေးလွင်ဦးကဗမာအစိုးရကိုပေးတယ်ဆိုတာကဗမာအစိုးရကလက်ခံတယ်ဆိုတာကဖြစ်နိုင်ပါမလားပေးတယ်ဆိုတာကဖြစ်နိုင်မလားလက်ခံတယ်ဆိုတာလည်းဖြစ်နိုင်မလားအာခင်ဗျားပြောသလိုပေါ့ဟိုဗါလဲမြောက်ဦးဒီမှာဘုံမှုနဲ့တွေ့ဘယ်ဘုံမှုတွေ့တာလဲနာမည်လေးလောက်ပါဦးဘယ်ဘုံမှုတွေ့တာလဲခင်ဗျားအချက်လက်နဲ့ပြောခင်ဗျားကလူတွေကိုကြောင်ထိုးမဲ့ပုံစံမျိုးနဲ့ခင်ဗျားမပြောပါနဲ့ပေါက်တက်ကြရတယ်ခင်ဗျားလူတွေကိုလိုက်ပြီးတော့မိုင်းမတိုက်ပါနဲ့ကဲထားပါဦးဒါကမဟုတ်ဘူးဆိုတဲ့ဟာကိုပြောတာအကယ်၍များထေးလွင်ကအဲ့ဒီစာကိုဗမာအစိုးရကိုတကယ်ပေးခဲ့တဲ့ဆိုရင်အကယ်၍များပေးခဲ့တဲ့ဆိုရင်တော့အခုနကမပေးနိုင်ဘူးဆိုတဲ့ဟာကိုကျွန်တော်သုံးသပ်သွားပြီးအဲ့ဒီစာကထေးလွင်ဗမာအစိုးရကိုပေးမလိုက်ပေးမယ်ဆိုလို့ရှိရင်အကယ်၍ပေးတယ်ဆိုရင်လူငယ်တယောက်အနေနဲ့ကျွန်တော်သုံးသပ်ကြည့်တာကအကယ်၍ပေးတယ်ဆိုရင်ဘယ်လိုလုပ်ပြီးတော့နေတဖြစ်မလဲအဲ့ဒီစာကဘာရဂျစ်စတာမှမရှိဘူးဘယ်မှာဖွဲ့စည်းမှမသိဘယ်သူမှမသိ2008ခုနှစ်ဆိုတာကထေးလွင်အမေရိကန်နိုင်ငံရဲ့စီတီဇင်တော့မဖြစ်သေးဘူးဟမ်ဘာမှမသိကဲထားပါတော့အဲ့တော့နောက်တစ်ချက်ကကြတော့နောက်တစ်ချက်ကအကယ်၍ပေးခဲ့တယ်ဆိုရင်ဟုတ်ပြီပေးခဲ့တယ်ဆိုရင်သုံးသပ်မယ်ပေးခဲ့တယ်ဆိုရင်အဘကြီးများခေါ်တယ်ခင်ဗျားနိုင်ငံရေးပရိုတိုကောကိုခင်ဗျားနားမလည်ဘူးလားအမေရိကန်သမ္မတမစ္စတာpresident the donald trump ဟိုမြောက်ကိုရီးယားကိုဆွေးနွေးလို့လို့ရှိရင်ဘယ်လိုစာပို့ရလဲ mr chairman ဟောဟောမဟောဟောဘာလဲဟောဟောမဟောဟောဘယ်လိုခေါ်လဲ mr chairman အခုခင်ဗျဒေါ်ဆန်းစုကြည်စာရဲ့ဟဲ့ဒေါ်စုအဖွားကြီးဆိုပြီးရေးလို့ရမလားဘယ်လိုရေးမလို့တို့ state councilor ဒေါ်ဆန်းစုကြည်ဟမ် state councilor အောင်ဆန်းစုကြည်ဒါမို့လဲနိုင်ငံသားရေးဒေါ်ဆန်းစုကြည်ဒီလိုရေးရမှာလေတော့ဆိုတော့ခမည်းကပါတယ်ဆိုတော့အဘကြီးများဆိုတော့ခမည်းလူတွေပါလို့တလားမိုင်းတိုက်တာ no way ခမည်းမိုင်းတိုက်တာခမည်းဒီပေါက်ပန်း40ပြောတယ်ဆိုတဲ့စကားကိုခမည်းကိုကျွန်တော်အချက်လက်နဲ့ကျွန်တော်ထောက်ပြတာဟုတ်ပြီလားခမည်းပေါက်တကြရတယ်မပြောပါနဲ့အခုခမည်းတို့ဂျီနိုဆိုက်ကိုလက်ခံပြီလားခမည်းတို့ BMA ကဂျီနိုဆိုက်ဆိုတာကိုလက်ခံပြီလားအဲ့ဒီမှာခမည်းကပြောလဲဒေါန်ဆန်းစုကြည်ကပြုပြင်ပြောင်းလဲလို့ရမယ်ဆိုပြီးတော့နေခမည်းတို့ကနေတယ်တဲ့အခုဒေါန်ဆန်းစုကြည်ကိုနိုင်ကဂျီနိုဆိုက်ကိုကာကွယ်နေတယ်လို့ကဘာတစ်ခုလုံးကပြောလာပြီးဆိုတော့ခင်ဗျားတို့အခုချိန်ထိဂျီနိုဆိုက်ဆိုတာကိုမပြောသေးဘူးမပြောသေးဘူးပြီးွားရင်ထေးလွင်ကဗမာအစိုးရကိုသတင်းပေးပြီးဗမာအစိုးရနဲ့နေဂိုရှီယေးလုပ်ဖို့ကြိုးစားတယ်ဆိုရင်ထေးလွင်အမေရိကလာပြီးကြတဲ့ကဗမာပြည်ကိုဘယ်နှခါပြန်ပြီးလဲအောင်တယ်ခင်ဗျားဘယ်နှခါပြန်ပြီးလဲကြော်စွာဘယ်နှခါပြန်သွားပြီးပြီလဲဟမ်ကြော်စွာဗမာပြည်ကိုမင်းအင်္ဂလန်စာအုပ်နဲ့ဘယ်နှခါသွားပြီးပြီလဲအောင်တယ်ခမားကနေဒါစာအုပ်နဲ့ခမားဗမာပြည်ကိုဘယ်နှခါဝင်သွားပြီးပြီလဲနောက်ဆုံးခမားချွေးမရှာတာတမက်ရှာတာတော့မှခမားဗမာပြည်မှာတက်ရှာတယ်ဘာလို့လဲခမားတို့ကနေဒါမှာမရှိတော့လားမိမတွေယောက်ျားတွေလင်းနေမယားတွေမရှိတော့ဘူးလားဟမ်ခမားကပါလဲခမားကဒါအကြီးကြီးနဲ့ခမားအိန္ဒိယမိဂရန့်ဆိုတော့ခမားကျွန်တော်တို့ဗမာတွေကိုဗမာမွတ်စလင်တွေကိုခမားပါလဲတိလားစောက်ယူထင်ပြီးခမားလုံးနေတာရမလားစူးစားပါဒီတက်ညာရမှာပေါ့ဒါပေမဲ့တေးကြတာပါလေတိလားအမှန်တရားဒီအမြဲတမ်းနိုင်တယ်ဗါလဲအမှန်တရားဒီအမြဲတမ်းနိုင်တယ်ဟုတ်ပြီနော်နောက်တစ်ချက်နိုင်ငံရေးအောင်မြင်ပြီလားဆိုတော့ခမားတက်တန်းခမားတက်တန်းတော့ရှောက်မှာခမားပါ90နဲ့ဘယ်နှခုနှစ်တို့90နဲ့ဘယ်နှခုနှစ်ခမားပြောတာပေါ့ဟုတ်ပြီအရင်ကဘာလုပ်ခဲ့လဲတော့ကျွန်တော်ကမသိဘူးဒီ2012ခုနှစ်နောက်ပိုင်းခမားအွန်လိုင်းပေါ်မှာလေကြီးပဲပြီးနေတာလေကြီးပဲပြီးနေပြီးရင်ခမားပါလဲပြည်သူတွေကိုစိတ်တက်ဆင်းဆင်းရေလုံနေတာကျွန်တော်ပြောပြမယ်ကျွန်တော်တို့ဗမာပြည်သားတွေကိုနိုင်ငံတနိုင်ငံနဲ့တနိုင်ငံလူမျိုးစုတစုကိုတစုအနိုင်ယူတယ်စစ်တိုက်တယ်ရှင်းလင်းတယ်ဆိုတာကအဓိကအလက်နက်ကဘာလဲတိလားစိတ်တက်ဆင်းဆင်းရေနျူကလ িয়ার တွေဘာတွေကအဲ့ဒါအဓိကမကြဘူးပြည်သူကစိတ်တက်ကြသွားပြီဆိုလို့ရှိရင်တေးပြီဟိုမှာမတွေ့လားပထမကမ္ဘာစစ်တို့ဒုတိယကမ္ဘာစစ်တို့မှာအမေရိကန်မှာဖြစ်လာတဲ့ဟိုစစ်တွေတို့လားခေါင်းဆောင်ခေါင်းတွေအဲ့ဒီမှာချက်ချင်းပြောင်းပြောင်းပြီးဘယ်သူကအမှဘာလဲFranklin Roosevelt Roosevelt Franklin ဟာလားအမေရိကန်ရဲ့ဟိုတာမှာစစ်မှာ तू ကလုံးဝဒီအမေရိကန်စစ်သားတွေကို तू စိတ်တက်စစ်စင်ရေး तू ချက်ချင်းတင့်ပေးတယ်အဲ့တော့ခမားကပါလဲကြလားဗမာမွတ်စလင်တွေနဲ့ရိုဟင်ဂျာတွေကိုခမားစိတ်တက်ပိုင်ဆိုင်ရာရိုက်ချိုးလိုက်တာဒါကနောက်ထပ်9နှစ်ကြာမယ်ဒါနောက်ထပ်10နှစ်ကြာမယ်နိုင်ငံရေးအောင်မြင်ပြီလားဆိုတော့ခမားမမြင်ဘူးလားရိုဟင်ဂျာတွေကိုဘောမာမာမာပြီးခေါ်တာဗမာဆိုတာကဘောမာမာမာပြီးဖင်မာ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 ပြီးခေါ်တာခမားမမြင်ဘူးလားရိုဟင်ဂျာတွေကသူတို့လိုချင်တဲ့နိုင်ငံရေးပန်းနိုင်မရသေးလို့မသွားပြီးတော့တင်းခန့်တာဒီပုံမှာကျွန်တော်တို့ကအားပြီးတယ်ရိုဟင်ဂျာတွေတင်းခန့်တာတင်းခန့်တာအားပြီးတယ်ကိုကမွေးကလေးကငါတို့ကမွေးလာတာလူများမျက်နှာဖျက်ရိုက်ဖို့မွေးလာတာမဟုတ်ဘူးခဏခေါ်သွားမယ်ပြီးရင်ခဏမှဖျက်ရိုက်မယ်ပြီးသွားလို့ရှိရင်ပြန်တက်မယ်ပြီးရင်ပြန်ပြေးလာမယ်ပြန်သွားအဲ့တော့ရိုဟင်ဂျာတွေလည်းနားလဲသွားပြီးအဲ့တော့ရိုဟင်ဂျာတွေကခံပြီးတော့တင်းတယ်အခု
DICJ ကဘာတရားရုံးကဲထားပါအောင်နိုင်ငံရေးကမအောင်မြင်ဘူးဆိုတော့ခမားလုတ်ခဲ့တဲ့နိုင်ငံရေးတက်တန်တော်ရှောင်းမှာဗမာအစိုးရကကဘာရာဇဝခုံရုံးဘယ်နှခါရောက်ပြီးပြီလဲကဲမအောင်တင်ကြီးရေဖြည့်ကြည့်ပါဦးကဘာရာဇဝခုံရုံးဘယ်နှခါရောက်ပြီးပြီလဲဟလာနော်ဘယ်ဆုရှင်ကတရားခံဘဝဖြစ်နေဟိုကဘာရာဇဝခုံရုံးကိုကဘာတရားသူကြီးတွေအရှင်းမှာလာပြီးဒီလိုလေးထိုင်တာလာပြီးဒီလိုလေးထိုင်တာဘလို့ထိုင်လဲဒေါ်စုဒေါ်စုဘလို့ထိုင်လဲကဘာရာဇဝခုံရုံးမှာဒီလိုလေးထိုင်တာဒီလိုလေထိုင်တယ်အဲ့တော့အခုကဘာရဆိုးခုံရုံးကနေပြီးတော့ဟို ICJ ကနေပြီးတော့အချက်လေးချက်ပေးလိုက်ပြီမလောက်ပါမလောက်ဘူးလားမလောက်ဘူးဆိုရင်ထက်လာမယ်နိုင်ငံကြီးကဒီလိုပဲလို့ခင်ဗျားပြောတာပါလေစစ်အာဏာရှင်အောက်မှာနေနေသူခင်ဗျားဒီလမ်းမကိုမရောက်သေးဘူးဆိုတော့အောင်တင်ရဲ့ခင်ဗျားလို့ stupid account ကျွန်တော်တခါမှမတွေ့ဘူးခင်ဗျားအဲ့ဒါတက်တက်ပြည်သူတွေကိုစိတ်တက်ဆင်းရဲခင်ဗျားပြည်သူတွေစိတ်ဆင်းရဲပြီးတည်ွားဖို့ခင်ဗျားလုံတာအဲ့ဒါစစ်တပ်အောက်ကဘဒူးမှာစစ်တပ်ရဲ့အရေးအောက်ကိုမကင်းသေးဘူးယနေ့ချိန်ထိထိုင်းနိုင်ငံကျွန်တော်တို့ဗမာပြည်သားတွေအများစုကျွန်တော်အပါဝင်ထိုင်းနိုင်ငံမှာသွားပြီးကြုံခံရတယ်ယနေ့ထိုင်းနိုင်ငံကြီးကလွတ်လပ်တဲ့ပေါ်ပေါ်တီတီရှာစားနိုင်တောင်းနိုင်နေနိုင်ဝင်ဝေရှိရှာနိုင်တယ်ဒါပေမဲ့ထိုင်းနိုင်ငံမှာလည်းစစ်တပ်ကစစ်အာဏာကကုန်သွားပြီလားထိုင်းနိုင်ငံမှာစစ်တပ်အာဏာကုန်သွားပြီလားထိုင်းနိုင်ငံကိုစစ်တပ်ကခဏခဏအာဏာသိမ်းလို့အမေရိကန်တော်သူ့ကိုတရိပ်ပေးရတယ်ဟာကောင်မင်းအချိန်မောများနေပြီနော်စစ်အာဏာသိမ်းနေတာဆိုတော့ခမားရဲ့ NLD ရဲ့ခမားတို့ NLD ရဲ့နိုင်ငံရေး theory အဟောင်းလမ်းဟောင်းတွေကိုခမားရိုက်မသွင်းနဲ့ပြီးရင်ခမားထပ်ပြောတယ်အခုထပ်ပြောလိုက်မယ်ခမားထပ်ပြောတယ်အကယ်၍ ICJ ကဆုံးဖြတ်ချက်ကိုဗမာအစိုးရကမလိုက်နိုင်ဘူးဆိုရင်အာ UN Security Council တင်မယ်ကြီး6ကြီးပေါ့အားလုံးသိတယ်အားလုံးမသိဘူးအဲ့ဒါခမားပဲသိတာအဲ့ဒီလမ်းဟောင်းအတိုင်းကိုခမားကသွားမယ်လို့ပဲခမားယုံကြည်တာအကယ်၍လမ်းဟောင်းအတိုင်းမသွားဘူးဆိုလို့ရှိရင်ဘယ်လိုလုပ်မတော့ခင်ဗျားအာမခန့်ရလားလမ်းဟောင်းတိုင်းသွားမယ်ဆိုတာကိုကဘာပေါ်မှာဒီဂျီနိုဆိုက်ကိုအေးယူကင်တွယ်တဲ့နေရာမှာဘော့စနီးယားကိုကင်တွယ်တဲ့ပုံနဲ့ရဝန္ဒါကိုကင်တွယ်တဲ့ပုံနဲ့တူခဲ့လားခင်ဗျားအဲ့ဒါတော့မသိဘူးလားခင်ဗျားတီတီဂျီနယ်ပြည်သူတွေကိုခင်ဗျားဒုက္ခပေးနေတာဗာလဲတိလာပြည်သူတွေကိုဟဲ့ဒါကြီးကဘယ်တော့မှဖြစ်လာဘူးလည်းမရှိဘူးဒါကြီးနောက်ထပ်10နှစ်ကြာရမယ်ဒါနောက်ထပ်အနည်း20ကြာမယ်နောက်ထပ်နှစ်30ကြာမယ်မင်းတို့တည်လိုက်ကြလို့ဒီမှာငါတော့ဖြစ်အမေရိကန်စာအုပ်ကနေဒါစာအုပ်လင်းနဲ့အမ်အဲ့တော့ခမားရဲ့ BMA ကခုနပြောသလိုခမားကဟိုရည်ရွယ်ချက်ဒီရည်ရွယ်ချက်လုပ်တယ်အဲ့ဒီရည်ရွယ်ချက်တမခမားဂျီနိုဆိုက်ဆိုတာကိုအခုအော်ပြီးလေကျွန်တော်ခုနပြောတာမဟုတ်လားဂျီနိုဆိုက်ဆိုတာကို BAMA မှာ Burmese American Muslim Association California မှာဒီဂျီနိုဆိုက်ဆိုတဲ့စကားလုံးတစ်လုံးကိုစတင်မွေးဖွားတဲ့အချိန်မှာ AI ကမပြောဘူး Amnesty International ကမပြောဘူးဘာဖြစ်လို့လဲသူတို့ကမတည်ကြသေးလို့မပြောဘူးအာ45 rights ကမပြောဘူးမတည်ကြသေးတဲ့အတွက်သူတို့ပြောတယ်ငါ့ကိုအချိန်နဲ့နဲ့ပေးဟုတ်ပြီနောက်နှစ်ကျတော့45 rights ကGenocide ကိုမပြောခဲ့တဲ့45 rights ကပြောလာတယ်ဗမာဆိုရသည် genocide ကိုကျူးလွန်နေတယ် this going on genocide this is genocide hobby ဘာလဲ amnesty international ကလည်းပြောလာတယ်အဲ့တော့ခမားတို့ကအခု genocide ကျူးလွန်တာကိုခမားတို့ကဘယ်တော့ပြောဖို့အစီအစဉ်ရှိလဲခမားတို့ပြောပြီးပြီလားဒါကိုမေးတာခမားဝတ်လဲကြောင်ပါဟိုလိုလုပ်တယ်ဟိုဘယ်နှခုနှစ်ကခမားဟိုတက်ကရိုပထမနှစ်ကဘာလုပ်တာခမားမွေးကလေးကဘာလုပ်တယ်ဆိုတဲ့ဇာတ်ကားကကျွန်တော်ပြောရမယ်ကျွန်တော်လို level လူကိုပြောရမယ်ဇာတ်မို့ခမားကျွန်တော်အဖေလောက်ပြောရင်တော့အဲ့ဒီဇာတ်ကားမှန်းတယ်အခုခမားပြောလို့ရတယ်ဥပမာခမားထေးလွင်ကိုပြောလို့ရတယ်ဟဲ့ငါမဲမင်းနဲ့အသက်လဲပဲမင်းငါပဲငါရန်ကလေးကနေပြီးတော့ငါဘလူနိုင်ငံရေးလုပ်တယ်ဆယ်ရန်တော့ငါဘလူနိုင်ငံရေးလုပ်တယ်မင်းလုပ်ခဲ့လားဟဲ့ထေးလွင်မင်းငါရန်နှစ်တုံးကမင်းပါလေနိုင်ငံရေးလုပ်ခဲ့လားဆယ်ရန်တော့ကမင်းနိုင်ငံရေးလုပ်ခဲ့လားခမားကျွန်တော်ဘလူလို့ပြောလို့ရမယ်အခုခမားနဲ့ကျွန်တော်နဲ့ပြောရမယ့်ဇာတ်ကား2012ခုနှစ်နောက်ပိုင်းကပြောရမှာ2012ခုနှစ်နောက်ပိုင်းဗမာပြည်တွင်းထဲမှာဖြစ်ဖြစ်လာတဲ့အရာတွေကိုခမားတို့ဘာလုပ်တော့ဘာတခုမှမလုပ်ဘူးဗမာလည်းခမားရဲ့အမှန်တရားတွေဗမာလည်းပြောတော့ခမားမှန်တယ်မှန်တယ်မှန်တယ်ရှောက်ပြောတယ်ခမားလူတွေကိုအကုန်လိုက်လိမ့်တယ်ပြီးွားတဲ့ခါကျတော့ခမားကလည်းဟိုအဘကြီးများဆိုတဲ့ဟိုတာနဲ့လာပြီးတော့ပြီးွားတော့အခုကျွန်တော်ကခမားတို့ကိုပြောလို့မရအောင်ဆိုပြီးတော့ခမားကျွန်တော် Facebook ကိုမနေ့ကခမားဟတ်တယ်ခမားအကောင့်နဲ့ဟတ်တယ်ဟတ်လို့မရဘူးဘလို့လို့ဟတ်မှလဲကွာစင်ကာပူမှာနေမယ်မလေးမှာနေမယ်ထိုင်းမှာနေမယ်ဟိုကအင်္ဂလန်ကပေးတာကျွေးတာလေးတွေစားပြီးငါ Facebook ကိုလက်ဟတ်တော့မင်းတို့ကနည်းနည်းစဉ်းစားရမှာမင်းတို့စားတာကပေးတာကအဲ့ဒီအင်္ဂလန်တို့ကနေဒါတို့ကနိုင်ငံမျိုးကပေးပြီးတော့အဲမင်းတို့ကဒီလိုလုပ်နေတယ်ဆိုတော့မင်းငါနေတာအမေရိကမှာအဲ့ဒါလည်းမင်းနည်းနည်းပပစင်စားအောင်လေကွာမင်းတို့ကလည်းအဲ့လိုတော့ညံ့လားအဲ့လိုတော့ခေါင်းမရှိဘူးလားမင်းတို့ကပါလေဒီကောင်ကြိုက်မျိုးသားမော်လမြန်သားဆိုပြီးတော့ဟိုအမေရိကန်ဆေးရုံမှာဗမာပြည်မှာအမေရိကန်ဆေးရုံမှာမွေးတဲ့ကောင်လေးပေါ့ဘာမဟုတ်တဲ့ကောင်လေးပေါ့ဒီကောင် Facebook ကိုရမှာပေါ့စင်စင်ဆာဆာလေးလှုပ်ဆန်းပါအောင်ကွာအဲ့တော့မင်းတို့ထပ်ပြောမယ်ကြောစွာစစ်တက်လူစစ်တက်ကမွေးတာတဲ့ကောင်အောင်တယ် NLD ကမွေးတာတဲ့ကောင်ဒါတွေအားလုံးဒီဗမာမွတ်စလင်တွေကိုအားလုံးသူတို့အောက်ကိုထဲ့မယ်ထဲ့ပြီးတော့နေသူတို့ကနေကြိုကြမယ်ဗါလဲဒီမှာဗမာမွတ်စလင်အဖွဲ့ကြီးဖွဲ့မယ်ခဏနေဦးလာ
phone battery. Phone le battery am twin now, sorry, phone battery twin. ဒီနေ့ကောင်ဘယ်လိုဖြစ်လို့မရလဲဒီမှာပဲထိုးလိုက်မရဘူးအော်ဒီငါနေ့ကယူလာမှမမောင်းတော့မသိပါဘူးအားရှိတယ်ရောရောရောအအဲ့တော့ခင်ဗျားတို့ကဘာလုပ်လဲအဲ့တော့ခင်ဗျားတို့ကဘာလုပ်လဲ BAMA ကိုဗမာမွတ်စလင်အလုံးရိုက်ထည့်မယ်ခင်ဗျားက NLD နဲ့သွားမယ်အဲ့တော့ဘာလဲဆိုတော့ခုနကပြောသလိုကွာ ICJ မှာပြီးမလားဗမာပြည်ကအောင်မြင်ပြီလားဗမာလည်းနိုင်ငံရေးအတီးပွင့်ဒါနိုင်ငံရေးအတီးပွင့်မဟုတ်ဘူးလားအမေရိကန်ရဲ့လွတ်တော်ထဲမှာဗမာမွတ်စလင်တွေတွေ့ရုံမှညာတွေတွေ့ဥပဒေပြုစုနေတာဒါနိုင်ငံရေးအတီးပွင့်မဟုတ်ဘူးလားရာဇဝတ်ခုံရုံရောက်သွားတယ်ဗမာအစိုးရကကမ္ဘာရာဇဝတ်ခုံရုံရောက်သွားတယ်ဒါလည်းအတီးအပွင့်မဟုတ်ဘူးလားဗမာဘယ်လဲညမတရားသူကြီးအားလုံးကစုစုပေါင်းတခါတည်းတသွေးတတန်နဲ့အမိတ်ချတယ်ဟဲ့စူကြည်ဒီအချက်လေးချက်ကိုဖြစ်မင်းလိုက်နိုင်ရမယ်လေးလားတွင်မင်းအစင်ခံစားတင်ရမယ်6လပြင်ပြန်တခါတနည်းကို6လကိုတကြိမ်အစင်ခံစားတင်ရမယ်ဒါလေနိုင်ငံရေးအတီးပွင့်မဟုတ်ဘူးလားအဲ့ဒီတော့ကရောက်ဘူးလားခမားမွေးကလေးကဗမာပြည်ကဗမာအစိုးရရဇဝခုံရုံးကိုရောက်ဘူးသလားအောင်တယ်ခမားလူတွေကိုမလိမ္မာနဲ့ခမားဖြစ်ချင်တာတွေခမားရှောက်ရှောက်မပြောနဲ့ဒါကြီးကဗာလဲလောင်းတူတာဗောဗာလဲရေရှည်သွားမယ်ကိစ္စအဲ့ဒီရေရှည်သွားတဲ့နေ့မှာခမားကလှုပ်ဆောင်မယ် BMA ဆိုပြီးတော့နေခမားကဒီမှာညီလာခံလှုပ်မယ်ဟိုမှာညီလာခံလှုပ်မယ်ဒီမှာညီလာလှုပ်မယ်ပြီးရင်ခမားကကြိုင်နာမယ်ပြီးတော့ခမားပြောတဲ့နယူးယောက်စီးတီးမှာလာပြီးတော့နေခမားတို့ကညီလာခံလှုပ်တဲ့အချိန်ကဟိုဗာလဲခမားကဗာပြောလဲဘာကြီးရွယ်ချက်ညာကြီးရွယ်ချက်တွေခမားဆာရွက်တွေကြည့်ပြီးရှောက်ဖတ်ပြတယ်ခမားကဥက္ကရာအထွေထွေအတွင်းရင်းမှုချုပ်ခမားကအထွေထွေအတွင်းရင်းမှုချုပ်နေရာယူတာပြီးဘဒူကဘင်နေရာဘဒူကဘင်နေရာခမားနေရာယူတာကိုတော့ကျွန်တော်ခမားမပြောဘူးကျွန်တော်ကခမားကိုနေရာယူတယ်လို့ပြောတာအဲ့ဒီမှာခမားကဗာလဲနေရာယူတယ်အဲ့တော့ပြီးသွားတဲ့ခါကျတော့ခမားလူတွေကိုမိုင်းတိုက်တယ်ဗာလဲဒီလာကြီးကရေရှည်သွားမယ်နောက်ထပ်10နှစ်ကြာချင်းကြာမယ်9နှစ်ကြာချင်းကြာမယ်အဲ့ဒီနေရာမှာခမားကလှုပ်ဆာမယ်ဗာလဲမလေးရှားမှာသွားမယ်အဖွဲ့စည်းဖွဲ့ထားမယ်ခမားလက်အောက်ခံအဖွဲ့စည်းထားထားမယ်ဟိုထိုင်းမှာသွားမယ်အဖွဲ့စည်းပုံစံထားထားမယ်ဗမာပြည်မှာထားထားမယ်ခေါကောင်တွေကဗမာပြည်ဟိုကျွန်တော်တို့လို့ခင်ဗျားတို့လို့လူငယ်တွေကစိတ်တက်ရှိတဲ့သူတွေကအဖွဲ့စည်းမှာဝင်လို့မှာပဲပတ်စံရရပတ်စံမဲ့ဆာရဆာရတကယ်စိတ်အားထက်သန်တဲ့ကောင်တွေကလောက်ကြမှာပဲလောက်ကြတဲ့ခါကျရင်အောင်တင်ကဘာလုပ်မယ်တိလား तू ကကနေဒါပတ်စပို့လေးနဲ့ तू ကကဘာပတ်ပြီးဆရာကြီးလုံးနေမယ်အဲ့တော့မင်းတို့ငါတို့ကဘာလဲဆိုတော့ဗမာစာအုပ်ကဘယ်မှသွားလို့မရဘူးအဲ့တော့ तू ပေးထားတဲ့ရုံးငန်းလေးမှာဘန်ကောက်မှာဖြစ်ဖြစ်မလေးရှားမှာဖြစ်အဲ့ဒီရုံးငန်းလေးမှာသူ့တပည့်လုံး तू ကကွန်မန့်ပေးမယ်အပေါ်ကနေဒီကနေဒါတို့ဘာတို့ကနေ तू သွားမယ်ကနေဒါစာအုပ်နဲ့အင်္ဂလန်သွားမယ်လန်ဒန်သွားမယ်အာဟိုအမေရိကလာမယ်ဟိုသွားမယ်ဒီသွားမယ်သူလိုက်လုံးမယ်သူကဆရာကြီးလိုက်လုံးမယ်ဗာလဲဆရာကြီးလိုက်လုံးမယ်ဘာဂျက်ပဲရသွားမလဲသူ့အောက်ကသွားမယ်ဟောတော့သူပေးတာလေးတွေစားမှသူ့ကိုထောက်ခံဟိုကောင်နေလို့ပေါ့ဗာလဲဟိုကောင်တီဟာလို့လို့ကောင်နေပေါ့အဲထောက်ခံဒါမျိုးတွေပေါ့ယူတူတူပေါ်တော်တော်မလုံးနဲ့ပြီးရင်ထပ်တစ်ချက်ခင်ဗျားကိုဆင်ခေါ်လိုက်မယ်ခင်ဗျားတို့ BMA ကရိုဟင်ဂျာအမုန်းတရားကိုပြောတယ်ဆိုတဲ့အထောက်ထားကိုကျွန်တော် Facebook ပေါ်မှာတင်ပေးရင်အပေးယူလုံးမယ်အကယ်၍ကျွန်တော်မတင်ပြနိုင်ဘူးဆိုရင်ကျွန်တော်တသက်လုံး Facebook ပေါ်မှာနိုင်ငံရေးလုံးဝမပြောတော့ဘူးနိုင်ငံရေးလောကထဲနဲ့ကျွန်တော်အပြစ်ထွက်သွားလိုက်မယ်မောင်တော်မကြီးလူလိန်ဆိုပြီးတော့နေကိုကိုကိုအပြစ်ပေးတဲ့အနေနဲ့ငါလိန်မိပါလားငါမဟုတ်တာပြောမိပါလားငါလူကြီးတွေကိုစော်ကားမိပါလားဆိုပြီးတော့နေတသက်လုံး Facebook ပေါ်မှာနိုင်ငံရေးမပြောတော့ဘူးအဲ့တော့ငါထုတ်ပြနိုင်ရင်မင်းတို့ BMA ကရိုဟင်ဂျာမုန်တီးရေးပြောတာကိုငါထုတ်ပြနိုင်ရင်မင်းတို့ကဘလို့အပေးယူလုံးမလဲစိန်ခေါ်လိုက်ပါဆက်သွားမယ်အောင်တယ်ဆက်သွားမယ်ပြီးရင်ထပ်ပြောမယ်ခမားတို့ကရိုဟင်ဂျာအမုန်းတရားမပြောဘူးလို့ပြောတယ်ခမားမွေးထားတဲ့ admin တွေခမားမွေးထားတဲ့ admin တွေဟိုတလောကပဲအဒီပါလဲမြန်မာမွတ်စလင်တီးတန်းဖော်ရန်နဲ့မှာရိုဟင်ဂျာတွေဘာဖြစ်တယ်ခေါ်တော့နောက်တစ်ခုကပါလဲဟုတ်ကောခါဇာညိုဟင်းပြောရတယ်ခေါ်တော့ကလားတွေဘာတွေညာတွေဆိုပြီးတော့ပြောရတယ်ရိုဟင်ဂျာတွေကိုခေါ်တော့ကလားဘာညာဆိုပြီးပြောရတယ်အဲ့ဒီအထောက်ထားလည်းငါမှရှိတယ်ပြီးရင်မင်းတို့ဒီဗမာမွတ်စလင်တီးတန်းဖော်တာမှာဟိုမိမဗာလဲရိုဟင်ဂျာတယောက်နှစ်ယောက်ကပေါ့နော်ဟိုကောင်တွေကလည်းပြောတဲ့ကောင်တွေလည်းရိုဟင်ဂျာဖြစ်ချင်းဖြစ်မဲ့မေပြီးမဟုတ်ရင်မဟုတ်ဘူးဟုတ်ချင်းလည်းဟုတ်မဲ့မေပြီးမဟုတ်ရင်လည်းမဟုတ်ဘူးထားပါတော့ရိုဟင်ဂျာဖြစ်တယ်ပဲထားပါတော့ဖြစ်ရင်ဖြစ်မဖြစ်မဖြစ်ဘူးနော်ဥပမာပြောတယ်ရိုဟင်ဂျာဖြစ်တယ်ပဲထားပါတော့နေ့ကိုရီစာစကားပြောတယ်နေ့ပြောရမှာကအခုဥလိုပေါ့မောင်ဖြူရိုဟင်ဂျာတတောင်းစားငါမှလင်ရှိရဲ့တာကြီးနဲ့သူကလာပြီးရီစာစကားပြောတယ်ဒီမောင်ဖြူရိုဟင်ဂျာဆိုတဲ့ကောင်ကမကောင်းဘူးအဲ့ဒါကိုပြောရမှာအဲ့ဒါကိုအဲ့လိုမပြောပြီးတော့ရိုဟင်ဂျာတွေဟိုလိုဖြစ်တဲ့ရိုဟင်ဂျာတွေဒီလိုဖြစ်တဲ့ဟိုရိုဟင်ဂျာဟိုဘင်္ဂါလီတွေဒီလိုဖြစ်တဲ့ဟိုလိုဖြစ်တဲ့ပြီးရင်အကောင်ဇာညိုဟင်းလည်းပြောတာတည်တယ်ဗါလဲခေါ်တော့ကလာတယ်
ခမရတော့ကကြည်ကြက်ပြီးလဲအောင်အဲ့ဒါကြောင့်ကျွန်တော်ပြောတာခမရတော့ BMA တဲကနေပြီးတော့ရိုဟင်ဂျာအမုန်းတရားကိုပြောထားတဲ့ဆိုတဲ့အထောက်ထားကျွန်တော်သင်ပေးခဲ့ရင်ခမရတော့ဘလို့အပြစ်ပေးအရေးယူမလဲကဲလှုပ်လိုက်ကြအောင်ဆက်သွားတယ်ကျွန်တော်နဲ့ဆက်တွေ့ကြသေးတာပေါ့ကျွန်တော်ထပ်ပြောဖို့အစီအစဉ်နဲ့ကျွန်တော်မှအများကြီးရှိပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အခုပြောရလဲများသွားပြီလားမသိပါဘူးအဲ့တော့အဲ့ဒီတည်းမှာထပ်ပြီးတော့မရှင်းတာရှင်းအောင်တင်ပြောရတဲ့ဇာတ်ကားနဲ့ပတ်သက်ပြီးမရှင်းတာရှိလို့ရှင်းကျွန်တော်ကိုမေးလို့ရတယ်နော်ဘယ်သူမဆိုကျွန်တော်ကိုမေးလို့ရတယ်ဟိုအဘကြီးများအစားနဲ့လည်းပတ်သက်ပြီးတော့ကျွန်တော်ကိုမေးလို့ရတယ်အဲ့ဒီအဖွဲ့အစည်းအဲ့ဒီ logo ဒီမှာကျွန်တော်ပြတယ်တိတ်ပြီးတော့လူစွာမလုံနဲ့မအောင်နဲ့ခမည်းဇာတ်ကားတတ်တယ်ခမည်းရှောက်လိမ့်တယ်ဆိုတာကလူတိုင်းသိတယ်နော်ဒီမှာပြမယ်มาเปียมครับเหมียวครับเหมียวตึกพี่ตุกโกตุห่อพี่ตุขึ้นเลยครับเหมียวมัดท่าเล่นเลยสรว่าบ่ต้องมาจ๊ะๆเล่นโนไม่เอาเปียตัวเลยကဲဒီတိုင်းပါဇက်နဲ့ပြောရတာဟိုမှာရှာနေရတာလဲမဖုန်းကလည်းတစ်ဖက်ကင်ထားတယ်ကျွန်တော် freedom for burma ရဲ့ဒစိတ်ခင်ဗျားတို့တွေ့တယ်မလား logo ပေါ့အဲ့ဒီ logo ကိုကျွန်တော်အမေရိကန်မှာတရားဝင် register လုပ်ထားတာဆိုတော့ပြီးရင်နောက်တစ်ချက်အဲ့ဒီအဘကြီးများစာမှာဓမ္မလဲထေးလွင်ဦးဆိုင်ဒါပေမဲ့ဒီစာရွက်တွေ sign တွေကအတူလောက်တာက passport number နဲ့လောက်တဲ့ကောင်းနေအရန်တော်တာပဲလေဘာလို့လဲကြော်စွာလေမာဖီးယားလေဒီကောင် passport number နဲ့လောက်တဲ့ကောင်းနေလေဆိုတော့သူတို့တော်တာပေါ့သူတို့လောက်တာပေါ့လောက်လောက်ပြီးတော့ဘာလုပ်လဲထေးလွင့်ကိုထိုးချတယ်ဘာလုပ်ဖို့လဲလူတွေအယုံကြည်ပြက်အောင်ခမားကဘာလဲတိလာအောင်နဲ့ခမားမနှက်ဖြန်လဲထေးလွင့်ကိုထပ်ပြီးတော့တိုက်ခိုက်မယ်ဆိုတာကိုလည်းကျွန်တော်သိပါတယ် welcome to our world yes welcome ကျိုးစိုးတယ်ခမားခမားကိုပြင်မယ်ခမားအဲ့ဒီအဆွဲကိုခမားဘဒေါမဒီကလေဂျင်ကလေဂျင်ခမားဟိုကောက်ကျင်းတယ်ကောင်ခမားအဲ့ဒီဟာကိုခင်ဗျဘတော်မှမပြေမှုဆိုတာလည်းကျွန်တော်သိပါတယ်။ဘာဖြစ်ကျေစုတင်ပါတဲ့အားလုံးကျွန်တော်နဲ့ဆက်သေးကြတာပေါ့မရှင်းတာရှင်းပြောပါ။ကဲဟုတ်ပြီကျွန်တော် comment လေးနဲ့ကြည့်လိုက်မရှင်းတာရှင်းကျွန်တော်ထောက်ပြ။အောင်တင်ပြောသွားတဲ့ဇာတ်ကားနဲ့မင်းပြောတာနဲ့တခြားစီပဲဆိုတဲ့ဟာတွေကိုမောင်အနွားကိုပြောပြလိုက်စမ်းပါ။အောင်တင်ကထေးလွင်ဦးကိုပြောသွားတဲ့ဇာတ်ကားတွေနဲ့မင်းအခုရှင်းပြနေတဲ့အရာတွေနဲ့တခြားစီဆိုတဲ့အရာလေးတွေတချို့ဒတိတာလေးတွေဒစိတ်ဒပိုင်းလေးတွေမောင်အနွားကိုပြောလိုက်စမ်းပါ။မောင်အနွားအခုချက်ချင်းရှင်းပြလိုက်မယ်။ဗာအချိန်မြင့်မရှိတဲ့အဖွဲကြီးကနေပြီးတော့အဆိုးအားကိုဟိုအဘကြီးများဆိုတော့ဒီအဆိုးအားဒီလောက်တော့ပေါ်လာကွယ်အဲ့လောက်တော့ပေါ်လာကွယ်စဉ်းစားလိကွယ်ဟိုမှာနိုင်ငံဟိုအချုပ်နေတဲ့အဆိုးအားလက်နက်ကင်အဖွဲရှိတဲ့တန်တမန်အဖွဲရှိတဲ့တန်ယုံတန်တမန်တန်ခင်းစသည့်အချက်လက်တွေအများကြီးရှိနေတဲ့အဆိုးအားကိုဒီထားပါတော့ထေးလွင်ဥပမာပြောတာပါထေးလွင်ကဒီစာလေးတစ်စောင်အဘကြီးများဆိုပြီးတော့နေဒီစာကိုပေးလို့ရောအဆိုးအားကဟိုလက်ခံမယ်တဲ့လားလက်ခံရင်လည်းဒီအဆိုးအားလောက်ပေါ်တဲ့ဟာမရှိဘူးအကယ်၍များထေးလွင်ကတကယ်ပြီးခဲ့ရဆိုရင်လေဒေါန်ဆန်းစုကြည်ကအဲ့ဒီအချိန်မှာနီဂိုရှိတ်ဆွေးနွေးပြီးတော့နေသွားတာနိုင်ငံရေးကိုဖြည့်ရှင်းဖို့နော်အဲ့ဒီလိုမျိုးနိုင်ငံရေးကိုအဲ့လိုဆွေးနွေးအဖြေရှာဖို့တဲ့ဟိုမှာပထမအစံနမူနာရှိတယ်တယောက်နဲ့တယောက်တော့မတူဘူးပေါ့ဟိုဗါလဲဒေါက်တာဇာနီလည်းပြောခဲ့တယ်နောက်တစ်ချက်ဟိုမှာဦးရွှေမောင်လိုလူကလည်းဟိုမှာလွတ်တော်တမ်းမှာဝင်ပြီးတော့ဒီရာတွေဒီအာနာရှင်တွေကပါဝါအင်အားကောင်းနေတဲ့အချိန်မှာငါတို့ကထပ်ပြီးတော့တင်းခန့်နေရန်သူဖြစ်နေနေမယ်ဆိုငါတို့ကိုတတ်မှာပေါ့အခုခင်ရယူတွေ negotiate လုပ်တဲ့ဟိုမှာကရင်လွတ်တော်အမတ်တွေလည်းဥဝင်နေဘာကြောင့်လဲဆိုတော့တတ်မှာထပ်ပြီးတော့တင်းခန့်နေတတ်မှာလေအဲ့တော့အပေးယူစကားပြောပြီးတော့ခုံပေါ်မှာအဖြေရှင်းရမယ့်အချိန်မှာခုံပေါ်မှာအဖြေရှာပြီးတော့မိတ်ဆွေဖွဲ့ရမယ့်အချိန်မှာဆွေးနွေးတာအားရကကဲအကယ်၍ဥပမာပြပြတာလေဒါဆိုရင်အဲ့ဒီအဘကြီးများဆိုတဲ့ဆာကထေးလွင်ဦးကဗမာဆိုးအားကိုပေးခဲ့ရင်ခမရတို့အောင်တင်တို့တပွဲလုံးထက်ထေးလွင်ဦးရဲ့ခေါင်းကတာတာပေါ့ကျွန်တော်သုံးတတ်တာတော့ကျွန်တော်သုံးတတ်တာအကယ်၍များပေးခဲ့တဲ့ဆိုရင်ဟုတ်ပြီအဲ့တော့ဘယ်စစ်တမ်းနဲ့သူသွားပြီးတော့နေဟိုတာတက်လောက်တာလဲအဲ့ဒီဆာရွက်ကွယ်လူတိုင်းလှုပ်လို့ရတယ်ကျွန်တော်ခုနပြပြီဒီမှာအဆိုးအားကပေးတဲ့ဆာတွေမှာအဖွဲ့ကြီးရဲ့ဆာတွေမှာဒီမှာကြည်တင်ကြတာတွေရှိတယ်ဗမာလိုပြောမယ်ဆိုရင်သမရယုံကထုတ်ပြန်လိုက်တဲ့အစာအမတ်စင်ဘလောက်ကာကြီးမြင်းဆောင်ဘလောက်ဂါကြီးမြင်းဆောင်ဘလောက်တစ်ဘလောက်ဟမ်ဒါမျိုးတွေလာတာလေဘလို့လို့မှတော့အောင်နေရဲ့ထိုင်းတို့မလေးတို့စင်ကာပူတို့လောက်မှနေတဲ့သူတွေလောက်ပဲဂျင်းထဲပါကွယ်ငါတို့တွေဂျင်းထဲလို့မရဘူးမင်းအန်ဝါဆိုတာကလေ freedom of burma ရဲ့ president လုပ်နေတာလေကွာနည်းနည်းပါးပါးလည်းကြည့်ကြက်ပြီးတော့လည်းလှုပ်ပါဦး
လောက်ပါအောင်ဝေပေါက်ပန်း40တွေရှောက်မပြောနဲ့ဖွဲ့စည်းတဲ့ BME ကဟိုအင်္ဂလန်မှာအထွေထွေအတွင်းရေးမှုချုပ်ကဟိုမှာကနေဒါမှာပြီးွားတော့ညီလာခံလည်းလောက်တာနယူးယောက်စီးတီးမှာပြီးွားတော့ထပ်ပြီးတော့ဟိုဗမာပြည်တဲကိုဝင်နေမင်းတို့ပြီးွားတော့မဲနဲ့ကြော်သွားနဲ့ဗမာပြည်ကိုအင်ရှိအင်တော့ဖေးသွားနေတယ်ကဲဒါနဲ့မေးပါအောင်မယ်ကြော်သွားကပတ်စံကုန်ခံပြီးတော့ဟိုတာလုပ်တယ်ဒါလုပ်တယ်ဆိုတော့ကြော်သွားရဲ့ business ကဘာလဲငါမောင်အနော်ကဘာလုပ်တယ်ဆိုတာကိုငါပတ်ဝန်းကျင်ကသိတယ်ငါရဲ့လာစာတပတ်ကိုဘယ်လောက်ရလဲဆိုတာကိုငါသိတယ်ပတ်ဝန်းကျင်ကသိတယ်ငါရဲ့အလုတ်ကိုင်းကဘာလဲဆိုတာလူတိုင်းသိတယ်ထေးလွင်ဦးဘာလုပ်နေတယ်ဆိုတာကို UTK ပတ်ဝန်းကျင်ကိုအားလုံးသွတ်မိလိုက်သူ့ကိုကြိုက်သည်ဖြစ်မကြိုက်သည်ဖြစ်ထေးလွင်ဦးဘာလုပ်လဲပြောရင်သူနိုင်ငံရေးလုပ်တယ်သူဆိုင်သူရောင်းတယ်ဗောဟုတ်ပြီကြော်စွာဘာလုပ်လဲအောင်တင်ကိုမင်းအောင်တင်ကဘာလုပ်လဲဆိုတော့ထီရောင်းတယ်ဘာလဲအစိုးရခွင့်ပြုထားတဲ့ထီဒါပေမဲ့အစိုးရကဖာယုံဖွေဖို့သူ့ကိုမပုံတင်ပေးရင် register လုပ်ပေးရင်သူကဖာယုံမှာတရားဝင်ဖွင့်အောင်မယ်ကျွန်တော်ထင်တာကိုပြောတာပါအဲ့တော့ तू ကဘာဖြစ်ချင်တာလဲဆိုတော့အစိုးရကတရားဝင်ပေးရောင်းတဲ့ဒီထီကိုလည်းရောင်းတယ်ပြီးတော့သူဖြစ်ချင်တာကဗမာမွတ်စလင်ရဲ့ခေါင်းဆောင်ကဖြစ်ချင်သေးတယ်ပြီးွားတဲ့ခါကျတော့ထပ်ပြီးတော့ဘ누구ကြောက်သွန်းလဲဆိုတော့ထေးလွင်မှာကြောက်သွန်းတယ်မင်းခွင့်ရရှိတယ်မင်းဟာမင်းသွားဗမာပြည်အရေးကိုလှုပ်ရမယ့်အရာတွေအများကြီးရှိတယ်ဗမာပြည်ထဲမှာလူတွေရဲ့အကျိုးကိုလှုပ်ဖို့အများကြီးအလုပ်တွေအဲ့ဒီအများကြီးတွေကမှနေရတစ်ခုမှမလုပ်ပြီးတော့2010နောက်ပိုင်းမှာကျွန်တော်မြင်တာကိုပြောတာနော်တစ်ခုမှမလုပ်ပြီးနေလောက်တာပါလေထေးလွင်ဦးကိုပဲတိုက်ခိုက်တယ်ပြီးရင်မင်းအဖွဲ့ကြီးကဟိုလာဖြစ်တဲ့ဒါဖြစ်တဲ့အကျိုးကျေးဇူးတွေရည်ရွယ်ချက်တွေပါတယ်လာပြီးလူတွေရှောက်ကောင်းအောင်လာမဖတ်ပြနဲ့မင်းတို့ပြောတာမင်းတို့အဲ့လောက်ကောင်းတဲ့အဲ့လောက်ဟိုလာလုပ်တဲ့အဖွဲ့ကြီးကအဲ့လောက်ကောင်းတဲ့အဖွဲ့ကြီးကဘာဖြစ်လို့များမင်းတို့ဂျီနိုဆိုက်ဆိုတာကိုယနေ့အချိန်ကြီးမပြောရသေးတာတော့အဆိုဟာနဲ့အပေးယူနေကိုရှေးတွေလုတ်ထားတယ်မင်းက NLD နဲ့လုတ်တယ်ကြော်သွားကစစ်တပ်နဲ့လုတ်တယ်အဲ့ဒါကိုပြီးွားတဲ့ခါကျတော့မင်းတို့ကထပ်ပြီးတော့ငါတို့တွေကိုထပ်ပြီးတော့ထေးလွင်နဲ့မိုင်းတိုက်တယ်မပူပါနဲ့မပူပါနဲ့ထေးလွင်ကငါတို့ကထပ်ပြီးတော့ဒီထက်ကိုပို့ပြီးဆင့်ပေါ်တင်ပြလိုက်မယ်သွားစမ်းမင်းမတော်လို့မင်းတို့လူများတိုက်ခိုက်တာအောင်တင်ကိုမတိုက်ခိုက်ဘူးဘာကြောင့်လဲအောင်တင်ဘာမှမလုပ်တာအာရှိထီပဲရောင်းတယ်ပြီးွားလို့ရှိရင်သူ့သားအတွက်ချွေးမရှာတယ်သူ့သမီးအတွက်တမန်ရှာနေတယ်ပြီးွားလို့ရှိရင်ဘာမှရှာလဲတလားဘာမှပြီးမှာပဲပြီးွားတော့သူတို့ကအောင်တင်မေကြီးဘာမှပြီးဘဏ္ဍာခါပြန်ပြီးပြီလဲလို့ကြော်သွားအောင်မေကြီးဘာမှပြီးဘဏ္ဍာခါပြန်ပြီးပြီလဲကဲငါထေးလွင်မင်းပဲထေးလွင်ဘဏ္ဍာခါဘာမှပြန်ပြန်မှုလဲဟဲ့မောင်ထေးလွင်ဟဲ့မောင်ထေးလွင်နေဗမာပြည်ဘဏ္ဍာခါပြန်ပြီးပြီလေထေးလွင်တခါမှမပြန်ရသေးဘူးပြထေးလွင် passport ငါလည်းကန့်ကြည့်ပြီးပြီထေးလွင် passport ငါလည်းကန့်ကြည့်ဗမာပြည်ဗီဇာတတော်မှမရှိဘူးဘဏ္ဍာခါထေးလွင်ပြန်ပြီသူကဘလူးနဲ့သွားပြီးနေကို share လုပ်တယ်နည်းနည်းလောက်ရောက်တိရှိတာလေးလည်းပြောပါကွယ်ဟိုကိုရီးယားကားတွေလိုကလားကားတွေလိုအခန်းဆက်တွေနဲ့မလာပါနဲ့မောင်တို့ရဲ့မင်းကပြောရတဲ့စကားတွေမင်းတခုမှဘာမှမရှင်းရသေးဘူးလေမင်းပေါက်ပန်း40တွေရှောက်ပြောတယ်တခုတော့ရှိတယ်ကျွန်တော်ဗီဒီယိုနားထောင်တဲ့ပရိသတ်တွေကိုကျွန်တော်တောင်းပန်တယ်တစ်ချက်ကပါလေကျွန်တော်ဗမာစကားပြောတာစိတ်လောတယ်ကျွန်တော်စကားပြောတာစိတ်လောတယ်အဲအရှိအနောက်နဲ့နည်းနည်းဟိုတာဖြစ်မယ်ခင်ဗျားတို့ကျေးဇူးပြုပြီးတော့ခင်ဗျားတို့နားလဲပါအဲကျွန်တော်ရိုင်းတာမဟုတ်ဘူးစိတ်တူတယ်အတွက်ကြောင့်မလို့လူငယ်ဆိုတော့စိတ်တူတယ်ဗျာခင်ဗျားကြည့်သူတို့ကမဟုတ်တာလည်းလုပ်တယ်ပြီးွားတော့ထေးလွင်ကိုလည်းထပ်ပြီးတိုက်ခိုက်တယ်ပြီးရင်ဘာနိုင်ငံရေးတစ်ခုမှလည်းမလုပ်ဘူးနဲ့အားအားရှိခုံယူတယ်ပြီးွားရင်အစိုးရကိုတရင်ပေးတယ်အခုလည်းထပ်ပြီးတော့သူတို့ဟိုမှာဗာလဲဟိုတာမှာ UK မှာ sorry Europe ဟိုတာမှာအဲသူတို့အဖွဲ့ကြီးတစ်ခုဘာကြောင့်လဲဆိုတော့အဖွဲ့ကြီးတစ်ခုထပ်ဖွဲ့အောင်မယ်အဲ့ဒီအဖွဲ့စီရဲ့အနောက်ခံအားလုံးကွန်ထရိုးသည်လဲကြော်စွာပဲအားလုံးမပါရင်တောင်မှတရားမှ50ပါတယ်ကြော်စွာအားလုံးလူငယ်တွေကိုအဲ့ဒါတွေလိုက်လုံးနေတာဘာဖြစ်လို့လဲဆိုတော့ तू အစိုးရနဲ့ဟိုတာလှုပ်ထားတယ်လေပြီးရင်အခုထားလိုက်တော့ကြော်စွာကျွန်တော်က freedom ဖော်ပါမှာ तू နဲ့ကျွန်တော် cooperate လုပ်တာတယ်ဆိုတော့ तू ဘာလုပ်လဲကျွန်တော်တို့ပြောမယ်ကျွန်တော်တို့ဘာလုပ်လဲဆိုတော့တို့ပြောမယ်အဲ့ဒီခါကျလို့ရှိရင် तू ကစစ်တပ်နဲ့လက်ဝါရိုက်တာတခါကျတော့ဒီအချက်လက်တွေအားလုံးစစ်တပ်ကြီးကိုရောက်ပြီးပေါ့ that's fucking TV ပေါ့အားလုံးဒီမှာအကုန်တေးတာပေါ့တန်းစီပြီးတော့မောင်အနွားဘာလို့လဲမောင်အနွားရဲ့အတွင်မှုဘာလို့လဲဟိုလူဘာလို့လဲဒီလူဘာလို့လဲအကုန်လုံးတည်ပြီးပြီအယူစကားတွေမပြောပါနဲ့ကိုအောင်နေရဲ့နော်ခင်ဗျားအဲ့ဒါမျိုးကိုကျွန်တော်ပြောရမှာလားခန့်ညညဇာညုံဟိန်းတို့လိုကောင်မျိုးဟိုတီဟာတို့လိုကောင်မျိုးဟိုကောင်ဘာလဲဟိုဘဒူတွေလဲအဲ့ဒီကောင်တွေခင်ဗျားရှောက်ပြီးတော့သွားပြောလိုက်နော်ခင်ဗျားတို့လုံနေတဲ့ရှေ့လုံမဲ့လုပ်ငန်းစင်းတော့ကျွန်တော်တို့ကမြင်နေတယ်ဆိုတော့နည်းနည်းတော့အခုတော့အဲလုံချင်လုံမှာဘာကြောင့်ဆိုအနွားတို့တီပါပြီထဲလွန်းတို့တီပါပြီဆိုတော့မင်းတို့အကွက်ပြောင်းမယ်ဆိုတော့လဲတီထားတယ်ဒါပေမဲ့Let's see what happened. Let's see what happened. မင်းတို့ဘယ်လမ်းကိုသွားလဲအန်ဝါတို့ကစောက်ကြည့်ရအောင်မယ်။ကျေးဇူးတင်ပါတယ်နော်။အခုနဒီကွန်ပျူတာနဲ့ဒီမှာကွန်ပျူတာနဲ့ live တင်နေရင်းနဲ့ကွန်ပျူတာဘာဖြစ်သွားလဲမသိဘူး။အဲ့ဒါကြောင့်ကျွန်တော်ဖုန်းနဲ့ပြန်ပြောင်းပြီးတင်တာ။ကျေးဇူးတင်ပါတယ်။မရှင်းတာရှိတယ်မေးလို့ရတယ်။နော်။မောင်နေရဲ့အထုပ်တွေလည်းထပ်ဖို့ပြီ။ဒါတော့ကျွန်တော်မဖော်သေးဘူး။နည်းနည်းလေးပဲရှိသေးတယ်။သူတို့ပါထည့်လိုက်တလား။ဒီကောင်ကြီးစံကုံသွားပြီ။ငါထပြီးတော့နေလူကြီးလေးဖင်နီလေးဝုတ်ပြီးတော့နေငါထပြီးတော့ဖျဲလိုက်လို့ရှိရင်တော့လူတွေကတော့ငါ့ကိုယုံသွားမှာပဲ။ကြည်စံမကုန်သေးဘူးဟုတ်ကောကြော်စွာမင်းအဖေ86စစ်တပ်ထဲမှာလှုပ်ထားတဲ့ကိစ္စတွေလည်းထပ်ရှိသေးတယ်ငါဒီတစ်ခေါက်ဆိုလို့ရှိရင်ထိုင်းသွားလို့ရှိရင်အဲထိုင်းမဲ့မသွားလဲတရားနဲ့ငါခြုံပြလိုက်မယ်တရားဆွဲလိုက်မင်းတို့မင်းတို့တရားဆွဲဒါမှမဟုတ်အဲ့ဒီလူတွေတချို့တွေဗမာပြည်ထဲမှာရှိတယ်အဲ့ဒီကိစ္စကိုအဲ့ဒီဗမာပြည်ထဲကနေမင်းတို့တရားဆွဲပြလိုက်ရှုပ်တယ်ကြော်စွာတေးအဲ့ဒီမှာနေပြီးဝင်လာနဲ့ဆွဲထဲတခါတည်းအဲ့ဒီမှာတရားပြီးရောတခါတည်းညိတ်တေးစမ်းအဲ့ဒီမှာအားလုံးပဲကျေးဇူးတင်ပါတယ်မရှင်းတာရှင်းဆက်မေးပါ
Jesus, but the car of the Galon, bye bye.